မိမသေးသွားတော့ရောက်ကမှအိမ်ဘောနေချအိမ်ဘောနေတာသူကဘယ်လိုပြောလဲဆိုတော့ငါသမီးမရှိတော့ဘူးနေလို့လည်းငါတို့မပတ်သက်တော့ဘူးနေလို့သွားညာသွားဆိုပြောတယ်ဒါပေမဲ့ကျွန်တော်သမီးလေးခေါ်တဲ့အချိန်ကသူကသူ့အမျိုးထားခဲ့ပေါ့နေငါတို့လည်းမပတ်သက်ဘူးကျွန်တော်ကဒါကျွန်တော်သမီးလေးကျွန်တော်တွေ့တာဆိုတော့ကျွန်တော်မခေါ်လို့မဖြစ်ခေါ်တာပေါ့အဲ့ဒါကိုနောက်တစ်ခါထပ်သွားတယ်ကိုကြီးတောင်းတယ်ခြေတော့တောင်းပန်ပြီးတော့အမေရဲ့ကျွန်တော်နေပြရတယ်အဲ့ဒါကိုလည်းကျွန်တော်တို့လက်သက်မခံတော့သူ့ရဲ့သားဟဲ့အောင်မင်းကျွန်တော်နာမည်ဟဲ့အောင်မြင့်ကြီးငါချန်နဲ့ငါအိမ်နဲ့မင်းဒါကြောင်းမရှိကျွန်တော်တို့အဲ့ဘောင်းချတဲ့အချိန်မှာကျွန်တော်တို့အရန်ဒုက္ခရောက်ပြီအဲ့ဒုက္ခဝတီမှာဒုက္ခဝတီရဲ့ပတ်ဝန်းကျင်ရဲ့လူကြီးတွေကကျွန်တော်တို့သားမနဲ့အရန်ကောင်းတယ်အဲ့ဒီအချိန်မှာသမီးလေးကကျမကြီးမကောင်းလက်ကလေးကလည်းရှိတော့ပြီးချော်လဲပြီးရှိဟိုလက်ဟိုဆက်သွားတာပေါ့အဲ့မှာကျွန်တော်မှစိတ်တည်ကြီးအဲ့နာပတ်ဝန်းကျင်ကကျွန်တော်တို့ကအရန်ကောင်းပါငွေရပါကိတာမှာခါကြောနှင်းလာတာရေကျက်ပန်းတာဒီတမီးရတာနောက်ဆုံးတစ်ယောက်ပါ3ယောက်ရှိတယ်ဆုံးသွားတာသူကရေကျက်ဆေးတောက်တော့ကလေးတွေကဓာတ်မခံတော့ဆုံးသွားတာဒီတမီးလေးတစ်ယောက်ပဲရှိတော့ရှန်ခဲ့တာကျွန်တော်အဲ့လိုဘဝရောက်တော့ကျွန်တော်လမ်းဘေးပလုံလေးတွေကောင်းတယ်အေးရိုးအင်ရတော့ကျွန်တော်မကောင်းဘူးကားတွေကအဲ့လမ်းမကြီးကျွန်တော်ဒုက္ခဝတီကစသွားချုံကနာလမ်းမကြီးကသွားတခါကျမြို့ထဲကိုတက်ဟုတ်ကဲ့လုံးဝကျွန်တော်သမီးကိုချအောင်ဘာဖြစ်လို့သမီးကအဲ့လိုချလို့ချင်းမရလို့ပါအဲ့လိုမရတော့ကျွန်တော်မှကျွန်တော်ဒုက္ခခံပြီးတော့ကျွန်တော်သမီးလေးကိုကျွန်တော်ကြည့်ပြီးအဲ့လိုသွားပြန်သူနားမဲ့ချိန်ကြရင်ကျွန်တော်နားလိုက်တယ်ကျွန်တော်လည်းနားလိုက်သူဘာမှတော့မပြောဘူးဒါပေမဲ့ကျွန်တော်တို့တွားနေတဲ့အချိန်မှာဒီလမ်းသွားလမ်းလာလဲလူတွေကအကုန်လုံးကျွန်တော်တို့သားသားနဲ့အောင်တလားပြီးပတ်သက်လေးပေးတယ်ပုံလေးတွေဝယ်ကျွေးတယ်အဲ့မြောက်ခွာရောကကိုကြီးဒုံကျင်းသမားတွေလည်းကျွန်တော်တို့ကျွေးတယ်အဲ့လိုမျိုးပေးကမ်းတာပါအဲ့ဒုက္ခဥတီမှာအပေါင်းဆုံးပေါင်လေးတစ်ကောင်ရှိတယ်သူကဘယ်ရေးရဲမောင်းတယ်ကျွန်တော်သမီးလေးအဲ့လိုနေမကောင်းတဲ့ချိန်မှာပြင်မှာကျွန်တော်ကိုကြီးတောင်းတဲ့ချိန်မှာသူကပေးတယ်ကိုကြီးလည်းအဲ့ကောင်တွေအရင်စိတ်ထားမှုမြတ်ပါကျွန်တော်လမ်းထဲကလူတို့လည်းအဲ့တိုင်းကျွန်တော်မိမဆုံးသွားတာ9လပိုင်း22ရက်နေ့ကဆုံညောင်တုံးမှာဆုံးတာဟိုသမီးလေးကဟို17လပိုင်း9ရက်နေ့ကသူ့ရဲ့3နှစ်ပြည့်ပါဟုတ်ကဲ့ခင်ဗျာအဲ့ဒါကျွန်တော်ကညာတနေ့ပြည့်တော့မှာအခုလာမယ့်9လပိုင်း22ရက်ဆိုတနေ့ပြည့်ပါအဲ့ဒါကျွန်တော်ကအဲ့လိုဟုတ်ကဲ့ခင်ဗျာဒီလိုပဲကျွန်တော်နေဘူးတန်းလျှောက်တာပဲမိုးရလဲကျွန်တော်ဒီလိုပဲလျှောက်တာဖျားတယ်ခင်ဗျာနေဘူးကနေခံတော့ဖျားတော့ကျွန်တော်မှအရင်သိနေရခါကြရင်ကလေးသေးဖို့တော့မရှိဘူးကလေးကူက